ီးတဲ့ခေတ်ကျွန်တော်သွားမယ်ပြောချင်တာအချိန်ကျော်သွားရင်လည်းကျွန်တော်ဆက်သွားမယ်အချိန်မကျော်ခင်မှာပြီးရင်လည်းကျွန်တော်ရပ်မယ်နော်အဲ့ဒီတင်ကားကနော်ကဲအဲ့တော့ခုနကတော့ပြောတယ်မောရှေအဂရုပြည်ကိုလာတဲ့ရွေချက်ဘယ်နှခုရှိပထမတစ်ခုကပါလေဣသရာလူတွေအဂုတုပြည်ကကျွံဘွားကနေထုတ်ဖို့ပြီးလို့ရှိရင်သူတို့ကိုကျွံပြုတ်နှိပ်ဆက်တဲ့အဂုတုကိုဖျက်ဆီးဖို့အဲ့ဆိုယေရှုလောကကိုလာတဲ့ရွေချက်ဘယ်နှခုရှိလဲတခုတစ်ခုကအပြစ်ရှိသောသူကိုကယ်ဖို့နေ့တစ်ခုကမာနရဲ့အမှုကိုပယ်ဖြတ်ဖို့အဲ့တော့ယေရှုကနတ်ဆိုးနှင်လားလို့ပြောရင်နတ်ဆိုးနှင်တယ်သို့တော့နတ်ဆိုးနှင်ဖို့လာတာမဟုတ်ဘူးမောရှေဟာအဂုတုလူကိုတတ်လားလို့ပြောရင်အဂုတုကတယောက်တည်းကိုတတ်တယ်တယောက်တည်းတတ်ယုံနဲ့ကျေနပ်မှာမဟုတ်ဘာကြောင့်လဲဆိုတော့အဂုတုမှန်ရင်ဣသရာကိုနှိပ်ဆက်တယ်နတ်ဆိုးမှန်လို့ရှိရင်လူကိုနှိပ်ဆက်တာဖြစ်တယ်ကဲအဲ့တော့ပထမကျွံဘွားကလွတ်ဖို့အတွက်နော်စီရင်ခြင်းကလွတ်ဖို့အတွက်သူတကယ်ရဲ့အသွေးတော့သူတကယ်ပါလေအသွေးကဲလိုက်ဆိုအသွေးမသွန်းလောင်းပဲအပြစ်လွတ်ခြင်းမရှိအဲ့ဆိုရှင်အပြစ်ဆိုတာမလွတ်နိုင်တဲ့အရာတော့မဟုတ်ဘူးတဲ့အသွေးအပြစ်လွတ်တယ်ဘာအပြစ်လွတ်တယ်အသွေးအပြစ်တကူအပြစ်လည်းမလွတ်ဘူးငွေကြေးအပြစ်လည်းမလွတ်ဘူးတဲ့အချင်းအပြစ်လည်းမလွတ်ဘူးအသွေးအပြစ်ပဲလွတ်တဲ့အတွက်မနေ့ကကျွန်တော်ပြောနေနော်ဖျားသည်လူကိုကယ်လို့ရလားဟမ်မရဘူးဘလို့ကယ်လို့မရလဲဖျားအနေနဲ့ကယ်လို့မရဘူးသူတတ်မှတ်ထားတာကအပြစ်အတွက်နီးလန်းကတခုပဲရှိရအဲ့ဒါအသွေးဖြစ်တယ်အသွေးနဲ့ကယ်ရမှာဖြစ်သောကြောင့်ဖျားသခင်သည်နာဝဉ္ဉ်ဖြစ်တယ်အဲ့ဒါကြောင့်လူဇာတိကိုခံယူပြီးတော့မှအသွေးသွင်းခြင်းဖြစ်တယ်ဟာလေလုယကဲအဲ့ဆိုကြည့်ရအောင်ဆိုတော့အသွေးကဘာအတွက်လဲအသွေးကဘာအတွက်လဲလိုက်ဆိုအသွေးမတော်တော့မဲအပြစ်လွတ်ခြင်းမရှိလူအပြစ်ကိုဖြေသောအရာကအသွေးဖြစ်သည်အဲဆိုအသွေးသည်ဘာနဲ့တက်ဆိုင်ပြီးတော့မှတတ်မှတ်ထားတာလဲဆိုရင်အပြစ်နဲ့တက်ဆိုင်ပြီးတတ်မှတ်ထားတာဖြစ်တယ်ကျွန်တော်ယောဂအတွက်ကျွန်တော်အောင်မြင်ဖို့အတွက်ကျွန်တော်ကွဲကွာဖို့အတွက်အဲ့ဒါတွေတော့မဟုတ်ဘူးဘာအတွက်ပဲလဲအပြစ်အတွက်ပါရာစီတမော့ဘိုင်ယိုဂျက်စစ်ခေါင်းကိုက်တာတို့နေမကောင်းတာတို့အတွက်အဲ့ဒါတောက်ရတာဟလာဘိုင်အောင်လို့ဝမ်းသွားလို့ရှိရင်အဲ့ဒါတောက်ရတာမဟုတ်ဘူးဆေးတော့ဆေးပဲအနာနဲ့ဆေးနဲ့တက်မှရတယ်မဟုတ်လို့ရှင်ရင်အနာနဲ့ဆေးနဲ့မတည့်ရင်ပိုကြီးတဲ့ယောဂဖြစ်လာတယ်နော်အဲ့တော့ကျွန်တော်တို့ဆေးဆိုင်သွားတဲ့အခါမှာဆေးပေးပါလို့သွားပြောရင်ဆေးဆိုင်ပေးပါမဟုတ်ဘူးမင်းဘာဖြစ်တာလဲမင်းမဖြစ်တယ်မဟုတ်ဘူးကြိုက်တဲ့ဆေးပေးအဲ့လိုတောက်လို့မရဘူးသင်ဘာဖြစ်နေတာလဲဆိုတာကိုအရင်မေးရတယ်ဟုတ်ပြီနော်အဲ့တော့ဖြစ်တဲ့ဆေးပေါ်မှာမူတည်ပြီးတော့မှဖြစ်တဲ့ယောဂပေါ်မူတည်ပြီးတော့မှဆရာဝန်ကဆေးထုတ်ပေးတာကုသပေးတာဖြစ်တယ်အဲ့တော့အသွေးတော်ဆိုတာဘာအတွက်လဲအသွေးတော်ဆိုတာဘာအတွက်လဲအပြစ်အတွက်ကျွန်တော်တို့ဒီအသွေးတော်ကိုတခြားအရာတွေရှောက်သုံးတယ်စဉ်းစားလိုက်လို့ရှိရင်အသွေးတော်နဲ့ပတ်သက်ပြီးလို့ရှိရင်အသွေးတော်နဲ့လွှမ်းခြုံတာတွေကို क्वे ကာတာတွေရောဘာတွေရောကိုလုပ်တယ်အသွေးဒီဘာတွက်လဲအသွေးဒီဘာတွက်လဲအပြစ်အတွက်ပဲတည်တံ့ထုတ်တာတနည်းအားဖြင့်လူနဲ့ဖျားနဲ့ဂျားကပြဿနာကိုဖြေရှင်းတာလူနဲ့ဖျားနဲ့ဂျားကပြဿနာပါလေအပြစ်ဖြစ်တယ်အပြစ်ကြောင့်လူနဲ့ဖျားကဝေးတာဖြစ်တယ်အဲ့ဒါဆိုရှင်အသွေးတော်အပြစ်ပြန်ပြီးနီးတာအဲ့ဆိုအသွေးဒီအပြစ်ကိုပဲဖြေရှင်းဖို့ဖြစ်တယ်ကဲအဲ့ဆိုကြည့်အောင်ပထမရွေချက်ပြီးသွားပြီကျွံဘွားကလွတ်ခြင်းကဲအဲ့ဆိုကြည့်မယ်ထမြောက်ရာအခန်းကြီး14ကိုလတ်ထားမယ ငယ်တက်ကနေပြီးတော့လေးကြီးကျွန်တော်ဖတ်ရအောင်ကဲတွေ့လားကဲဖတ်ရအောင်တင်းနဲ့သုံးI'm
ကဲအဲ့တော့ဣသရာလူမျိုးတွေကမောရှေဥဆောင်တဲ့နောက်ကိုလိုက်ပြီးထွက်လာတယ်ကဲကြည့်အောင်မောရှေဥဆောင်တဲ့ဘသူတွေကိုလည်းဣသရေလဘသူတွေကိုလည်းဣသရေလကဲသူတို့ထွက်သွားပြီအသွေးတော်အပစ္စည်းချင်းကလွတ်သွားပြီကျွန်တော်ကလွတ်ပြီကဲဟုတ်ပြီထွက်ပြီသူတို့ဘသူဥဆောင်လဲဘသူဥဆောင်လဲမောရှေဥဆောင်တဲ့နောက်ကိုဘသူလိုက်တာလဲဣသရေလတွေကဲအဲ့ဒါကြည့်အောင်မောရှေရဲ့နောက်ကိုဣသရာတွေလိုက်တယ်အဲ့ဒါမောရှေတောင်ပေါ်သွားရင်ဣသရာတွေဘယ်ရောက်မလဲဘယ်ရောက်မလဲမောရှေတောင်ပေါ်သွားရင်ဣသရာတွေဘယ်ရောက်မလဲတောထဲသွားရင်ပင်လယ်ထဲသွားရင်ကဲဒီဒီသဘောပေါက်လားဒီဒီသဘောပေါက်လားသဘောပေါက်တယ်โอเคဒါပေမဲ့တဲ့သူတို့ကိုလွတ်လိုက်ပြင်မဲ့အဲ့ကုတ်တို့လူတွေကဒီတိုင်းမလွတ်ဘူးမင်းတို့ကိုကျုံပြုတ်ရင်ပြုတ်မပြုတ်လို့ရှိရင်တော့မင်းတို့ကိုငါတို့ဗာလဲတတ်ဟုတ်ပြီနော်ကျုံဘောကလွတ်လိုက်ဒီတိုင်းမလွတ်တော့မင်းတို့တတ်လိုက်တော့ဟုတ်ပြီနော်ကျုံလည်းပြုတ်လို့မရတော့ဆိုရင်လားအဲ့ဒါကြောင့်နဲ့ဘာလို့လဲဆိုရင်ဒီတိုင်းမလွတ်ဖက်နဲ့အနောက်ကနေလိုက်တက်တယ်ပြောဘယ်ကလိုက်တက်လဲအနောက်ကနေလိုက်တက်တယ်အရင်တော့ကကျုံဘောကနေထားတယ်ကျုံမပြုတ်ရတဲ့အခါကျတော့ तू ဘာလို့တော့မလဲတတ်တော့မလဲကဲတရားဝင်လွတ်မြောက်ချင်းရသွားပြီအသွေးတော်အားဖြင့်ဟဲ့လားကဲသို့တော်လဲသူတို့လွတ်သွားပြီမဲ့စီရင်ချင်းကလွတ်တယ်ပြောဘယ်ကလွတ်လဲစီရင်ချင်းကလွတ်တယ်နှစ်စုလက်ကမလွတ်ဘူးဘယ်ကလွတ်တာလဲစီရင်ချင်းကလွတ်တာကျုံဘဝကလွတ်သွားတာဒါပေမဲ့ကျုံပြုတ်တော်သူတွေရဲ့လက်ကနေမလွတ်ဘူးအနောက်ကလိုက်လာတယ်ကြည်နော်ကဲစီရင်ချင်းကလွတ်ဖို့အတွက်သူတို့ကဘာလိုတာလဲဆိုရင်အသွေးတော်ပဲလိုတယ်ပြောဘာပဲလိုတာလဲအပြစ်တရားဤခါကတည်ခြင်းအသွေးမတော်တော့မှအပြစ်ဖြစ်လို့ခြင်းဖြစ်အဲ့ဆိုအပြစ်တရားကိုရှင်းဖို့ဘာနဲ့လုံလောက်လဲအပြစ်တရားကိုရှင်းဖို့တော့ဘာနဲ့လုံလောက်လဲအသွေးစီဘာအတွက်ပဲလဲအသွေးစီအပြစ်အတွက်ဖြစ်တယ်နတ်ဆိုးအတွက်မဟုတ်အသွေးစီအပြစ်အတွက်ဖြစ်တယ်မာနအတွက်မဟုတ်မန္တကိုအသွေးသွားပြဟောဆိတ်ကုန်ဝင်စားပြီအသွေးစီဘာအတွက်ပဲလဲကဲအဲ့ဆိုကြည့်မယ်အခုအဲ့ဆိုရှင်အေဂိုလိုစစ်တပ်ကနောက်ကလိုက်လာလားဘယ်သူနောက်ကိုလိုက်လာလဲဣသရေလနောက်ကိုလိုက်လာတာအနောက်ကလိုက်လာတာတော့ကိုယ့်ရဲ့နောက်လိုက်မဟုတ်ဘူးတပ်ဖို့လိုက်လာတာကပြောရအောင်အနောက်ကလိုက်လာတိုင်းနောက်လိုက်မဟုတ်ဘူးတပ်ဖို့လိုက်လာတာလည်းဖြစ်နိုင်တယ်ကိုဘိနာမထိုင်နေတိုင်းမိတ်ဆွေမဟုတ်ဘူးရောင်းစားမှုစောင့်နေတာလည်းဖြစ်နိုင်တယ်ယူရက်ကရောယေရှုနာမှာပဲရှိရတယ်အနာမှာပြတဲ့ရှိလို့မိတ်ဆွေတွေကဘယ်လိုလဲဈေးကောင်းမရသေးလို့မရောင်းသေးတာသတိထားကြနော်နော်ငွေစည်းလေးတွေကျနေတယ်လို့မရောင်းသေးတာနော်ကဲဟုတ်ပြီကြည့်အောင်အဲ့တော့အနောက်ကအများကြီးလိုက်ရလို့ပြောပေးတဲ့တကယ်တော့တတ်ဖို့လိုက်တာလက်ဆောင်လိုက်ကြီးတာမဟုတ်ဘူးเนาะကဲအဲ့ဒါဆိုကြည့်အောင်အခုကကျွံဘွားကလွတ်တာလीเนาะကျွံဘွားကလွတ်တာအခုအကုတ်တုကျွံပြုတ်တဲ့သူရဲ့လက်ကလွတ်ဖို့ရှိသေးတယ်ကဲအဲ့တော့မောရှေဥဆောင်တာဖြစ်တဲ့အတွက်မောရှေသွားတဲ့နောက်ကိုဣသရာတွေလိုက်တယ်မောရှေရောက်တဲ့အရာဣသရာတွေရောက်တယ်တောင်ပေါ်ရောက်ရင်ဣသရာတွေလည်းတောင်ပေါ်မောရှေတောထဲရောက်ရင်ဣသရာတွေပဲတောထဲကဲအဲ့ဒါဆိုရှင်အကုတ်တုစစ်တပ်ကမောရှေနောက်လိုက်တာလားဣသရာနောက်လိုက်တာလားအဲ့တော့ဣသရေလတွေတောင်ပေါ်ရောက်ရင်အေဂရုစစ်တပ်ပဲရောက်မယ်။တောထဲရောက်ရင်ပင်လယ်ထဲရောက်ရင်ဒီဒီသဘောပေါက်လား။ဒီဒီသဘောပေါက်လား။အဲ့တော့ဒီမှာဘယ်နှမျိုးတွေ့ရလဲ။ဘယ်နှမျိုးလဲ။ဘုသေယပြုရဲ့လဲမောရှေရဲ့ဣသရေလရဲ့အေဂရုစစ်တပ်ရဲ့ပြောမိသားမောရှေဟာအေဂရုလူကိုတတ်ဘူးလား။တတ်ဘူးလား။တတ်ဘူးတယ်ဘယ်နှယောက်လဲ။တယောက်တယောက်တည်းပြောကြရအောင်။ဘာနဲ့တတ်လဲ။သူ့လက်နဲ့တတ်တယ်ပြောဘာနဲ့တတ်လဲ။ဒါပေမဲ့အဲ့ဒီတရားကိုတတ်ဖို့လာတာပေါ့မလို့သူကဒီလူတွေအားလုံးကိုတတ်ဖို့လာတာအနောက်ကိုလိုက်ရတဲ့သူတွေအားလုံးကိုတတ်ဖို့သူကနေလာတာအဲ့တော့ယေရှုနဲ့ဆုံးနေဘူးလားယေရှုနဲ့ဆုံးနေဘူးလားကုံသွားလားမကုံဘူးယေရှုကနဲ့ဆုံးနေပေမဲ့နဲ့ဆုံးနေမှုလာတာမဟုတ်ဘူးလိုက်ဆိုမာနရဲ့အမှုတော်ကိုမာနရဲ့အမှုတော်ကိုပယ်ဖြတ်ခြင်းကပယ်ဖြတ်ခြင်းဘုရားခင်ဤသားတော်သည်ဘုရားခင်ဤသားတော်သည်ထင်ရှားပေါ်ထွန်းတော်မူပြီထင်ရှားပေါ်ထွန်းတော်မူပြီအဲ့တော့သူကနတ်ဆုံးနေပေမဲ့နတ်ဆုံးနေမှုလာတာမဟုတ်ဘူးတဲ့မာနရဲ့အမှုကိုအပိတိုင်ဖြစ်ရှိမှုလာတာဟာလေလုယ။ကဲအဲ့ဒါကြည့်အောင်။ကဲအဲ့ကလို့စစ်တက်ကရှိလားမရှိဘူးလားပြော။နတ်ဆုံးရှိလားမရှိဘူးလားပြော။နတ်ဆုံးနဲ့သက်ဆိုင်တဲ့ချိန်ကြီးရှိလားမရှိဘူးလားပြော။ရှိတယ်ဘယ်အထိရှိမလဲ။ပင်လယ်မတိုင်ခင်တိရှိတယ်ပြော။ဘယ်အထိရှိလဲ။အဲ့ဆိုကျဘယ်နှမျိုးလဲကြည့်အောင်။မောရှေရဲ့ဣသရေလရဲ့အဲ့ကလို့စစ်တက်ရဲ့ဘသူရဲ့ဘသူရဲ့ဘသူရဲ့။ဘယ်နှမျိုးလဲ။အဲ့ဆိုမောရှေဒီဘသူကိုပုံဆောင်လဲ။ယေရှုခရစ်တော်ဣသရေလသည်ယုံကြည်သူဣသရေလသည်ဘာလဲယုံကြည်သူအေဂရုစစ်တပ်သည်စာရဏတ်ဆုံးချိန်ချင်းတခုပြောအေဂရုစစ်တပ်သည်ဘာလဲစာရဏတ်ဆုံးချိန်ချင်းဘယ်နှမျိုးလဲဘယ်နှမျိုးလဲကဲဘသူရဲ့ဘသူရဲ့ပြောမောရှိရဲ့အဲ့တော့မောရှိကဘသူကိုပုံဆောင်ယေရှုခရစ်တော်ဟုတ်ပြီဣသရေလသည်ယုံကြည်သူအေဂရုစစ်တပ်သည်စာရဏတ်ဆုံးချိန်ချင်းတခုကဲကြည့်အောင်
အခုရှင်းမှာပါရှိလဲရှင်းမှာပါရှိလဲပြန်လဲကဲဟုတ်ပြီဖြောင်းတော့လည်းနဲ့မဆောင်ဘူးတဲ့ဖခင်ကနေပြီးတော့ဘောရှိကိုဘယ်လမ်းကိုသွားခိုင်းလဲပြန်လဲလမ်းကိုသွားခိုင်းတယ်ပြောဘယ်ကိုသွားခိုင်းလဲဒီမှာကြွက်ရှိလားကြွက်ရှိလားကြွက်ဖမ်းဘူးလားဘာဘာနဲ့ဖမ်းလဲဟမ်ထောင်ထောင်ကြောက်လဲဘယ်လိုဘယ်လိုထောင်ကြောက်လဲညက်လားဟုတ်ဘူးနော်အိတ်လေးနဲ့လားကဲအဲ့ဒါဆိုကြည့်မယ်ကြွက်ဖမ်းမယ်ထောင်ကြောက်ရှိရင်ကြွက်မိလားကျွက်ကဟောကျွက်ကအဲ့ထောင်ကျောက်စီကိုဘာလာလုပ်လဲထောင်ကျောက်စီကကျွက်ဘယ်လိုလုပ်ပြီးပါဘာထောင်ကျောက်ကမလဲကျွက်အလောက်တိမတုံးဘူးမကျွက်ကိုပြကုလို့မလို့မလဲထောင်ကျောက်စီကျွက်ပြီထောင်ကျောက်စီကကိုလာတဲ့ကျွက်ဆိုတာမရှိဘူးကျွက်ကဘာစားလဲကိုကြိုက်တာလားသူကြိုက်တာလားကျွက်များတယ်ဆိုတော့ကျွက်ကြိုက်တဲ့စားနဲ့ပြားတယ်ကိုကြိုက်တဲ့ရှင်ကမဟုတ်လို့သမားလို့မရဘူးကဲကြွက်ကြိုက်တဲ့အစာရှိဖို့လိုတယ်ကြွက်လာမလားအစာလေးချထားကြွက်လာမလားမိလားဘာလို့မိပါလဲအစာတက်တက်ထောင်ချောက်တက်တက်ဘာတက်တက်ဘာတက်တက်ဆိုမမိဘူးလေအစာကကြွက်ဖမ်းတယ်ဆိုတော့ကြွက်ကိုဘယ်ထဲရောက်စေချင်တာလဲထောင်ချောက်ထဲရောက်စေချင်တာအဲ့ဆိုလို့ရှိရင်ကြွက်ကိုထောင်ချောက်ထဲရောက်စေချင်ရင်ထောင်ချောက်ဆိုတာကြွက်ကြောက်တယ်မလာဘူးအဲ့ဆိုကြွက်ဘာကြိုက်လဲစဉ်းစားအစာကြိုက်တယ်အဲ့ဆိုကြွက်ကြိုက်တဲ့အစာကိုထောင်ချောက်ထဲထည့်လိုက်ကျွက်ကိုထောင်ချောက်တဲ့ရောက်စေခြင်းရဲ့ကျွက်ကြိုက်သောအစာကိုကဲပြန်ပြောမယ်ကျွက်ကိုထောင်ချောက်တဲ့ရောက်စေခြင်းရဲ့ကျွက်ကြိုက်သောအစာကိုထောင်ချောက်တဲ့ထည့်ရမယ်ပြောကျွက်ကိုထောင်ချောက်တဲ့ရောက်စေခြင်းရဲ့ကျွက်ကြိုက်သောအစာကိုထောင်ချောက်တဲ့ထည့်ရနောက်တစ်ခါပြောနောက်တစ်ခေါက်ပြောသုံးခါတော့ပြောတော့ရှာတယ်ခလုတ်တိုက်တယ်ခုနကတော့လည်းပင်လယ်သားမှာပြီးခဲ့ရုံမျိုးနားဆိုလို့ရှိရင်အစကားတွေထိတ်ကုန်အောင်မဖတ်တတ်ဘူးအကြပိုက်တယ်ဆိုလို့ရှိရင်ကိုရီးယားစကလုံးတွေဆိုအကုန်လိုက်ပြီအောင်ဖလိုက်ဖတ်တယ်ဒီလားနော်ကဲဟုတ်ပြီကျွက်ကြိုက်တဲ့အစာကိုထောင်ချောက်ထဲထည့်တယ်ဆိုတာအစာကိုထောင်ကြောက်တဲ့ရောက်စီခြင်းလို့မဟုတ်ဘူးကြွက်ကိုထောင်ကြောက်တဲ့ရောက်စီခြင်းလို့အဲဆိုကြွက်ဒီဘယ်တဲ့ကိုလာမလဲထောင်ကြောက်တဲ့ကိုလာမယ်သို့တော့ကြွက်ဒီထောင်ကြောက်ကိုလာတာမဟုတ်ဘူးအစာရှိရာကိုလာအစာရှိရာကိုလာရင်လည်းပဲသူပါမိသွားတယ်ကဲဒီဒီသဘောပေါက်လားဒီသဘောပေါက်လားကဲအဲဆိုကြည့်အောင်ဒီအေဂရုစစ်တက်ဒီစာဒန်နဲ့ဆိုကျင့်ခြင်းတကောဟဲ့လားဘာလဲဘာလဲသာရဏေသဘောချင်းချင်းတော့အပြစ်နဲ့ဆက်ဆံရင်အသွေးအပြစ်နဲ့ဆက်ဆံရင်ဘာလဲအသွေးအပြစ်ကိုဘာနဲ့ရှင်းရမလဲအသွေးအဲ့ဒါချိန်ချင်းနဲ့သက်ဆံရင်ဘာနဲ့ရှင်းရချိန်ချင်းနဲ့ဆက်ဆံရင်မောင်မိုက်တို့နဲ့ဆက်ဆံရင်ဘာနဲ့ရှင်းရကဲဖတ်ကြည့်အောင်ကျန်စာဂလာတိဩဝါဒစာအခန်းကြီး3အငယ်73ဖြစ်တယ်ဂလာတိ3:73 တွေ့ပြီလားတွေ့ဖတ်ရအောင်ကဲအဲ့ဒါမှာတစ်တိုင်းလိုက်ဆွဲထားခြင်းကိုခံရသောသူတိုင်းချိန်ခြင်းကိုခံရသောသူအဲ့ဒါလို့ရှိရင်အပြစ်တီအပြစ်ကိုရှင်းတာဒီပါလဲအသွေးဆိုရင်ချိန်ခြင်းကိုရှင်းတာပါလဲတစ်တိုင်းဘယ်နဲ့ဖြစ်ချက်တရားကိုပုံကလေးတော့ကဲပြန်ပြောမယ်အပြစ်ကိုရှင်းတာဘာနဲ့ရှင်းတာလဲအသွေးတော်တကူပြောကြဘာတကူလဲအဲ့လို့ရှိရင်ချိန်ခြင်းကိုရှင်းမှာဘာနဲ့ရှင်းမှာလဲတစ်တိုင်းဒီအဖြစ်ကားတိုင်းပြောဒီပါပဲကားတိုင်းတကူပြောကြအောင်ဘာတကူလဲကဲအဲ့ဒါဆိုလို့ရှိရင်အပြစ်တရားနဲ့ပတ်သက်လာလို့ရှိရင်ယေရှုရှင်တဲ့ပုံစံပြောမယ်နော်
ကျမ်းစာပါဠိလိုဆိုပါတယ်ကျမ်းပိုင်လေးတင်ပါမယ်နော်ယောမဩရာစာခန်းကြီး9ဖြစ်တယ်အငယ်10ဖြစ်တယ်လိုက်ဆိုငါတို့သည်အပြစ်ရှိစဉ်ပင်ခရစ်တော်သည်ငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍အသေးခံတော်မူသည်အဲ့ဒါလို့ရှိရင်ငါတို့အပြစ်ကြောင့်ခရစ်တော်သည်ငါတို့အတွက်အသေးခံတယ်ပြောဘယ်သူအတွက်အသေးခံတာလဲငါတို့အတွက်အဲ့ဒါဘာနဲ့ဆက်ဆိုင်လဲဆိုရင်အပြစ်နဲ့ဆက်ဆိုင်တယ်အပြစ်နဲ့ဆက်ဆိုင်ရင်ဘယ်လိုရှင်းလဲဆိုရင်ကိုယ်စားရှင်းပေးတယ်ပြောဘယ်လိုရှင်းပေးလဲကိုယ်စားရှင်းပေးတယ်ငါတို့အတွက်ပြောကြည့်အောင်ငါတို့အတွက်ခရစ်တော်သည်ငါတို့အတွက်ကဲအဲ့ဒါဆိုကြည့်အောင်အခုကအပြစ်နဲ့မဟုတ်ဘူးနော်စာတန်ဆိုးကျင်ခြင်းနဲ့ဆက်ဆိုင်ပြီးရှင်းတော့မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ခုနကပြောပြတာကြွက်ကိုထောင်ချောင်ထဲရောက်စေခြင်းရဲ့ကြွက်ကြိုက်တဲ့အစာကိုထောင်ချောင်ထဲထည့်အဲ့ဒါဆိုရင်ဒီဣသရေလလူမျိုးတွေတောင်ပေါ်ရောက်စေခြင်းရေသူတို့လိုက်တက်တဲ့ဣသရေလတွေကိုတောင်ပေါ်ကခေါ်လိုက်ဣသရေလတွေတောင်ပေါ်ရောက်အဲ့အဲဂုရုစစ်တပ်တောင်ပေါ်ရောက်လာလိမ့်မယ်အဲ့ဒီအဲဂုရုစစ်တပ်ကိုပင်လယ်ထဲရောက်စေခြင်းရေသူတို့လိုက်လာတဲ့ဣသရေလလူမျိုးတွေကိုဘယ်ထဲထည့်လိုက်မလဲပင်လယ်ထဲထည့်လိုက်ရင်အလိုလိုအဲ့ဒီအဲဂုရုစစ်တပ်ကဘယ်ထဲရောက်လာမလဲဘယ်ထဲရောက်လာမလဲဒီဒီသဘောပေါက်လားကဲအဲ့ဆိုကြည့်ရအောင်မောရှေပင်လေထဲဝင်သွားလားမောရှေဝင်သွားလားဝင်သွားတယ်တယောက်ထဲဝင်သွားတာလားတယောက်ထဲဝင်သွားတာလားမကြည့်အသွေးသွန်းတာဒီယေရှုဒီတကူတဲ့တယောက်ထဲတပါးဒီဖြစ်တယ်အသွေးတော့အပြစ်နဲ့ဆက်ဆိုင်တယ်ပြောဘာနဲ့ဆက်ဆိုင်လဲဒါပေမဲ့ကားတိုင်းတရားကအဲ့လိုမဟုတ်မိတ်ဆွေမောရှေနောက်မှာအတူတူဣသရေလလူတွေကလည်းပင်လယ်ထဲကိုဘာဖြစ်သွားလဲလိုက်ဝင်သွားတယ်မောရှေအနစ်အတူပြောမောရှေနေအတူမောရှေကဣသရေလတွေအတွက်လားဣသရေလတွေကမောရှေနေအတူလားကဲလိုက်ဆိုမယ်နော်ငါသည်ခရစ်တော်နေအတူခရစ်တော်နေအတူလဝါကတိုင်မှာအသေးခံပြီသမားတို့ကတော့ခရစ်တော်သည်ငါတို့အတွက်အသေးခံတယ်ဆိုငါတို့အတွက်အခုကျတော့ဗားတယ်လေငါသည်ခရစ်တော်နှင့်အတူပြောပါလေအပြစ်တော့ကျတော့ဗားလေအတွက်ခရစ်တော်ကငါတို့အတွက်ငါတို့အသေးခံရလို့လားမလို့ဘူးကိုစားခံပေးတယ်ငါတို့အတွက်ခရစ်တော်ဒါပေမဲ့အခုကားတိုင်းကျတော့အဲ့လိုမျိုးမဟုတ်ဘူးတဲ့ငါသည်ခရစ်တော်နှင့်အတူအတွက်လားအတူလားအပြစ်တော့ကတော့အတွက်အပြစ်ကိုရှင်းတာပါလေငါတို့အတွက်ကိုစားအသေးခံတယ်ငါတို့အတွက်ကိုစားအသွေးသွန်းတယ်ငါတို့အတွက်ကိုစားညှင်းဆဲခံတယ်ဟုတ်ပြီနော်ဒါပေမဲ့ကားတဲ့တရားကျတော့အဲ့လိုဟုတ်သေးလားမဟုတ်တော့ဘူးငါသည်ခရစ်တော်နှင့်အတူလဝါကတိုင်မှာကဲအဲ့ဆိုကြည့်အောင်ဣသရေလသည်မောရှေနှင့်အတူဘယ်ထဲမှာလဲဘယ်ထဲမှာလဲပင်လယ်ထဲမှာကဲအဲ့ဆိုမောရှေပင်လယ်ထဲရောက်သွားပြီလားဣသရေလလူတွေပင်လယ်ထဲမှာပါသွားပြီလားနှမျိုးလဲလားမဟုတ်ဘူးဘာပါသေးလဲအဲကုတ္တစစ်တက်ကပင်လယ်ထဲကိုလိုက်တာလားပင်လယ်ထဲကိုလာတာလားဣသရေလနောက်ကိုလိုက်တာလားဣသရေလကကျွတ်ကထောင်ချောက်ထဲကိုလာတာလားအစာရှိရာကိုလာတာလားအစာကဘယ်ထဲမှာရှိတာလဲအဲဆိုအဲကုတ္တစစ်တက်ကပင်လယ်ထဲကိုလာတာလားဣသရေလနောက်ကိုလိုက်တာလားဣသရေလကဒါပေမဲ့ဣသရေလကဘာမှရှိတာလဲဘုရားအတူတူလေမောရှေကဲကြည့်မယ်နော်ပင်လယ်သည်လဝါကတိုင်ပင်လယ်သည်ဘာလဲလဝါကတိုင်မောရှေသည်ယေရှုခရစ်တော်ဣသရေလသည်ယုံကြည်သူကျွန်ုပ်ကိုဆိုလိုတယ်အဲဂရုစစ်တပ်သည်ကျွန်ုပ်အထဲမှာပါလာသောစာဒန်နဲ့ဆိုချိန်ချင်းတကူဖြစ်တယ်ကဲပြန်ပြောမယ်ပင်လယ်သည်ဘာလဲပင်လယ်သည်ဘာလဲမောရှေသည်ယေရှုခရစ်တော်ဣသရေလသည်ယုံကြည်သူကျွန်ုပ်အဲဂရုစစ်တပ်သည်စာရဏဆိုချိန်ချင်းတကူအဲ့ဒါပင်လယ်ထဲမှာဘယ်နှမျိုးလဲပင်လယ်ထဲမှာဘယ်လိုရဘယ်လိုရဘယ်လိုရလဲဘယ်နဲ့ပင်လယ်ထဲမှာခရစ်တော်တို့ပင်လယ်ထဲမှာမောရှေဘယ်နဲ့ပင်လယ်ထဲမှာခရစ်တော်လဲဩကပင်လေထဲမှာဘယ်နှမျိုးလဲဘသူရဘသူရဘသူရတော့မောရှေ
ို့ပေးလဲဒီဘောင်ကိုပို့ဆောင်လဲဟာဆိုရှင်ကားတိုင်းထဲမှာဘယ်နှမျိုးဘယ်သူရဲ့ဘယ်သူရဲ့ဘယ်သူရဲ့လဲဆရာနဲ့ဆိုချင်းချင်းတကူကားတိုင်းထဲမှာဘယ်နှမျိုးလဲကားတိုင်းလို့ပြောရင်အဲ့ဒါကိုမြင်ရမယ်ဆိုပြီးတော့ကားတိုင်းလို့ပြောရင်အဲ့ဒါကိုမြင်ရမယ်ကျွန်တော်ကလေယေရှုရုပ်ရှင်တွေမှာကြည့်လို့ရှင်လောကတဲ့ပုံမှာတက်တဲ့ယေရှုကိုကြည့်ပြီးအရှမ်းသနာတာသနာပါလေဆိုတော့ကြည့်တာအေးကိုအပြည့်အကြည့်တယ်ဒီကိုမပါဘူးဘာကြောင့်လဲကျွန်ုပ်ဒီယေရှုထဲမှာကျွန်ုပ်ထဲမှာကပါလေစာရန်တက်ဆိုချိန်ရင်တကူကျွန်တော်ထဲမှာထည့်တတ်တယ်အာမင်ကဲဆိုကြည့်အောင်ပင်လယ်ထဲမှာဘယ်နှမျိုးရှိပြီလဲ၃မျိုးအဲ့ဆိုပင်လယ်ကိုဖြတ်ကိုဖြတ်ရပင်လယ်ဖြတ်မယ်ဖြောင်းတော့လည်းမဆောင်ဘူးဘာလန်းနဲ့ဆောင်လဲဘာလန်းနဲ့ဆောင်လဲပင်လယ်လန်းနဲ့ဆောင်တယ်ပြောဘာလန်းနဲ့ဆောင်လဲပင်လယ်လန်းနဲ့ဆောင်တယ်ယေရှုကအသွေးသွေးုံမဲဆိုရင်ကားတိုင်းထမ်းစရာမလိုဘူးကိုယ့်အိမ်မှာကိုယ်ဓာတ်နဲ့ထိုးသေးလဲလို့ရဘာကြောင့်ကားတိုင်းထမ်းပြီးသေးရတာလဲမေးစရာရှိတယ်ဟုတ်ပြီနော်တစ်တိုင်ကားတဲ့ချိန်ချင်းကိုအဆုံးသတ်ပြီအာမင်အဲ့ဆိုပင်လယ်ကဘလို့အဆုံးသတ်မလဲအဲကုတ်တုကိုအဆုံးသတ်မယ်ပင်လယ်ကဘာအဆုံးသတ်မလဲအဲကုတ်တုပင်လယ်ကိုကြော်ပြီးလိုက်လာနိုင်တဲ့အဲကုတ်စစ်တက်ရှိလားရှိဘူးရှိလားရှိဘူးအဲကောကိုခေါ်လာရင်တော့မသိဘူးကားကိုကြော်ပြီးလိုက်လာနိုင်တဲ့ချိန်ချင်းရှိလားမရှိဘူးပင်လယ်ကိုကြော်ပြီးလိုက်လာနိုင်တဲ့အဲကုတ်စစ်တက်မရှိတကယ်တော့ကားကိုကြော်ပြီးလိုက်လာနိုင်တော့စာရဏဆုချိန်ချင်းကိုမရှိဟာလေလုယာအာမင်ဟုတ်ပြီနော်အဲ့ဒါဆေးမီးလိုမဟုတ်ဘူးအဲ့ဒါကအပြက်ရှင်းတာပြောဘာရှင်းတာလဲအပြက်ရှင်းတာတော့ခါပြောအပြက်ရှင်းတာနော်ကျွန်တော်ဆေးမီးလိုနဲ့လေယေရှုနာမနဲ့ထွက်ရှောက်မလို့နဲ့တခါတည်းပြောလိုက်အဲ့ဒါမားတယ်လို့ပြောတာမဟုတ်ဘူးအဲ့ဒါကကားတိုင်းမတိုင်ခင်လုတ်တဲ့အလုပ်မောရှင်အဂရုစစ်တက်ကိုတတ်လာဆိုတယောက်တည်းတတ်တယ်သူ့လက်နဲ့သူတတ်တယ်ဒါပေမဲ့အကုန်အစင်ကိုဘမဖြက်စီမှာလဲပင်လယ်မှာဖြက်စီမှာထိုနေ့လူယေရှုကသူ့နာမနဲ့နေတဲ့သူတွေရှိတယ်လက်ဆိုးတွေရှိတယ်တို့တော့အားလုံးကိုဘမသူအဆုံးသတ်တာလဲလောကကတိုင်မှာဆုံးသက်တာဟာလေလုယာအာမင်ကျွန်တော်ယုံကြည်သူတွေကရရစိတ်ချတယ်စိတ်ချတာမှမလင်းအချောင်းစိတ်ချမူးနေလဲစိတ်ချတယ်ကွဲနေလဲစိတ်ချမှန်ပါတယ်ဘာကြောင့်လဲသူကအပြစ်စီရင်ချက်ကတော့လွတ်သွားတယ်နတ်ဆိုးလက်ကမလွတ်ဘူးဒုစရိုက်ကမလွတ်ဘူးတိမာနတိရှေးဥစွာမှာဒုစရိုက်ကိုပြူစောသူဖြစ်တယ်ကျမ်းစာကဆိုတယ်မလွတ်ဘူးလေမာနရဲ့အမှုကိုပယ်ဖျက်ခြင်းကကျွန်တော်ယုံကြည်သူမိသားစုတွေကမလွတ်ပြောက်တဲ့သူတွေအများကြီးပဲအဲ့ဒါဆိုဒီနောက်ဘက်တော့ကြည့်ပါနော်ဒီနောက်ဘက်တော့ကြည့်ပါနတ်ဆိုးရှိတာရှိတာပေါ့ချိန်ကြီးရှိတာရှိတာပေါ့ဘယ်ချိန်ကြီးရှိလဲကားတိုင်းမတိုင်ကြီးကြီးရှိတယ်ဒီနေ့အဖြစ် before cross ပြောကြအောင်ပါလေ before cross ကြည့်ရမောရှိပင်လယ်ထဲကထွက်လာလားမောရှိပင်လယ်ထဲကထွက်ပြီလားထွက်တယ်ယေရှုခရစ်တော်ထမြောက်ပြီလားထမြောက်ပြီမောရှိထွက်လာတော့မောရှိတယောက်တည်းလားမောရှိနဲ့အတူအဲဂရုစစ်တပ်အဲဟိုဣသရေလတွေပါလာလားမောရှိနဲ့အတူဣသရေလတွေပါလာလားပါလာတယ်ဆိုတာအဲ့ဒီဣသရေလတွေကအပြင်ကလာတာမဟုတ်ဘူးလားအတူတူပင်လယ်ထဲဝင်လာတဲ့သူတွေဖြစ်တယ်ပြောကြည့်အောင်အတူတေလင်အတူရှင်အတူရှင်ဟာလေလုယာလောကရိုက်ဆိုတာအဲ့ဒါကိုဆိုလိုတာနော်လောကရိုက်ဆိုတာလေလေဘေးမှာဆွဲလောက်တဲ့မဟုတ်ဘူးအဲ့ဒီအဓိပ္ပာယ်ရှိတယ်အာမင်နော်ဆွဲတာလည်းဆွဲဖို့လေအဓိပ္ပာယ်လေးလည်းသိအောင်လုပ်ရအောင်နော်ကဲအဲ့လိုရှင်မောရှင်ပင်လယ်ထဲကထွက်လာပြီလားဝင်တော့တာဘယ်နှမျိုးဟုတ်လားဗျာဘယ်နှမျိုးပြောရအောင်3ဝင်2ထွက်ပြော3ဝင်2ထွက်ဝင်တော့တာဘာရဲ့နဲ့မောရှင်ရဲ့ဣသရေလရဲ့အဲဂရုစစ်တပ်ရဲ့ထွက်လာတော့မောရှင်ရဲ့ဣသရေလရဲ့ဘသူကြံခဲ့အဲဂရုစစ်ကဘလို့ကြံခဲ့လဲအကုန်စင်ပြက်စီအဲ့ဆိုလဝါကနဲ့ဝင်တော့တာဘယ်နှမျိုးလဝါကနဲ့ဝင်တော့တာဘယ်နှမျိုးလဲ3ဘယ်ရန်ပြရသူရလဲယေရှုခရစ်တော်ရဲ့ကျွန်ုပ်ရဲ့စာဒန်လက်ဆိုးချိန်ချင်းတကူရဲ့ဟုတ်ပြီနော်ဝင်သွားတာ3မျိုးယေရှုလည်းတည်ခံပြီးလည်းပြီးတော့ပြန်လဲရှင်လာတော့ဘယ်နှမျိုးပြန်ထွက်လာလဲ2မျိုးဘယ်သူနဲ့ဘယ်သူနဲ့လဲကျွန်တော်နဲ့တက်ဆုံးလဲအရေးတွက်တော့မှန်တယ်3ဝင်နဲ့2ထွက်တယ်ခရီးကြံခဲ့ပြီသူနဲ့တက်ဆုံးနဲ့ထွက်လာကဲဆိုရှင်ကားတဲ့ကိုဝင်သွားတာဘယ်နှမျိုးလဲဘယ်သူရဘယ်သူရလဲယေရှုခရစ်တော်ရဲ့ကျွန်ုပ်ရဲ့ကျွန်ုပ်ထဲကစာရနဲ့ဆိုးချိန်ကြီးတကူရဲ့အသေးခပြီးညှုပ်နဲ့တင်းညှုပ်ပြီးပြန်လဲထမြောက်တယ်ယေရှုထမြောက်ပြီလားယေရှုနဲ့အတူတည်းတဲ့ကျွန်ုပ်ကထမြောက်ပြီလားထမြောက်ပြီအဲ့လိုရှိရင်ဘသူကြံသေးလဲစာရနဲ့ဆိုးချိန်ကြီးတကူထွက်ပြီးလိုက်လာနိုင်လားဘာအဖြစ်ဘုရားသခင်ဖြည့်ဆည်းလိုက်လဲလက်ဝါးကတိုင်အဖြစ်ဘလောက်ဖြည့်ဆည်းလိုက်လဲဟာလေလုယာฮาเลลูยาละขุฏีเจ้าจิมวยอ่ะปาลาดีล่ะกว่าขอไลน์เนาะไม่ดี
ကဲအဲ့တော့ကြည့်ရအောင်အဲ့ဒါကို after cross ပင်လေအကျော်တော့ပင်လေကိုပြီးရပင်လေကျော်ဖြတ်သွားပြီးတာနဲ့အဲ့ဒီမှာကြည့်လိုက်မောရှင်နဲ့ဣတရီလာပဲရှိတယ်အေကုတုစစ်တပ်မရှိဘူးပင်လေမတိုင်ခင်အထိဘာရှိလဲအေကုတုစစ်တပ်ရှိလားရှိတယ်မောရှင်ရှိလားရှိတယ်ပင်လေမတိုင်ခင်အထိဣတရီလာတွေဟာပြာများရမောရှင်လည်းရှိတယ်အေဂရိုစစ်တပ်လည်းရှိတယ်ပင်လယ်လည်းကျော်သွားတော့သူတို့မှအေဂရိုစစ်တပ်မရှိတော့မောရှင်နဲ့အတူတူပဲဖြစ်တယ်ထို့တည်းတူလဝကတိုင်မတိုင်ခင်ယုံကြည်သူနဲ့လဝကတိုင်အကျော်ယုံကြည်သူဆိုတာရှိတယ်လဝကတိုင်မတိုင်ခင်ယုံကြည်သူကသူကဖျားလည်းရှိတယ်ပြီးနတ်ဆိုးလည်းရှိတယ်ဒူးဆိုင်နဲ့လည်းကျေလေတယ်သူကကျင့်ကျင့်ထဲမှာလည်းအမေလာနဲ့ဖြတ်သန်းရတယ်မလွတ်မြောက်နိုင်ဘူးသို့တော့အဲ့လဝကတိုင်ရဲ့သဘောတဘာဝကိုသူဝေခံအသက်ရှင်လိုက်တဲ့အခါမှာလွတ်မြောက်ရတဲ့ခွင့်ကိုဖျားပေးတယ်ဟာလေလုယာတကောတော့အပြည့်မဟုတ်ကားတိုင်းအပြည့်ဖြစ်တယ်အာအရှင်ကြည့်အောင်အပြစ်ကိုရှင်းတာဘာအဖြစ်လဲနတ်ဆိုးချင်းကြီးတို့ဘာအဖြစ်ရှင်းလဲကာတိုင်းကဲအဲ့ဆိုလို့ရှိရင် power of blood power of cross ဟုတ်ပြီနော် power of စာမရေးပြီးလို့ရှိရင်လိုက်မရွတ်ဘူး power of blood ဘာအတွက်လဲအပြစ်အတွက်နောက်တစ်မျိုးက power ofတကူဘယ်နှမျိုးတကူဘယ်နှမျိုးလဲနှမျိိုးအဲ့ပရပတကူကပါလဲအသွေးတော်တကူပါအတွက်လဲပါအတွက်လဲအပြည့်အတွက်နောက်တကူကပါအတွက်လဲစာရနတ်ဆိုကျင်ကျင်တကူအတွက်ကတိတိသဘောပေါက်လားကဲအဲ့ဆိုရှင်ကိုယ်အိမ်ရောက်ရင်ရည်နွေးတကူတည်လိုက်ရည်နွေးတကူတည်လိုက်တည်ပြီးရင်အာလူးတစ်လုံးယူကြက်ဥတစ်လုံးယူဒီယူနေဦးရောပဲထဲလိုက်ချက်ဥပါဖြစ်သွားတယ်ဟုတ်ချက်သွားတယ်လို့ပါဘယ်နဲ့ကွဲသွားလဲဒီအိမ်ရှင်ဘတွေအိမ်ရှင်ဘပြီးသားတဲ့တို့ဆိုဂျင်းလေးစူဟိုတင်ရတဲ့ယင်းလေးတော့ချက်ဥထဲဘာဖြစ်သွားလဲချက်သွားတယ်ဆိုတော့ပျော့သွားလားမာသွားလားမာသွားတယ်ဩယင်းလေးဦးရဲ့ထဲမှာပါတယ်ပေါ့အဲ့ဒါအလုပ်ထဲလိုက်မယ်မာသွားလားဟမ်ခုနကကျုပ်ကြတော့ပြော့တယ်ဆိုအမှားတယ်လေရေနွေးဦးတဲ့ကျုပ်ထဲဘာဖြစ်လဲအာလူထဲဦးမပြောင်းဘူးတော့ဒီဦးပဲဒီရေနွေးပဲနော်စူအောင်တည်ထားတဲ့ရေနွေးဦးတဲ့ကိုကျုပ်ထဲရင်မာသွားပြီးအာလူထဲရင်ပြော့သွားတယ်ဒီရေနွေးဦးတဲ့ကြည့်အောင်တခြားလမ်းနဲ့မခေါ်ဘူးဒီလမ်းနဲ့ပဲခေါ်လာတာဒီလမ်းနဲ့ပါပဲသွားတာမောရှင်ရဲ့အနောက်မှာပါလာတာနှစ်ဆုရှိတယ်ဣသရေလရဲ့အေဂရုစစ်တပ်ရဲ့နော်one way ပြောကြည့်အောင် one way ဟုတ်ပြောဖာနောက်တစ်ခါပြော one way one way ဒီယူနေအိုးပါပဲအာလူတွတ်တော့ပျော့သွားစီပြီးကြက်ဥတွတ်တော့ဒီရင်တွေကမာသွားစီတယ်ဒီလမ်းမှာပဲကျွန်တော်တို့တွတ်တော့အောင်မြင်ခြင်းဖြစ်ပြီးစာရတွတ်တော့ဆုံးရှုံးခြင်းဖြစ်တယ် hallelujah one way that jewel ပြောကြည့်အောင် one way that jewel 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 ဆိုတာနိနိနော် jewel နော်ကြံပြောအောင် one way back jewel one way back ပြောချင်တာကားလိုက်တရားဆိုတာပါလေကျွန်တော်တို့တွေ့တော့ပါတရားလေအောင်ကြီးစေတရား hallelujah ဆာရနဆိုးတဲ့တော့ဆုံးဆုံးစီတော့တရားဖြစ်တယ် hallelujah အဲ့တော့ဒီနေ့ကျော်ကျမရောက်စီတိုင်းယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတယ်ဆိုတာသူကျွန်တော်တို့အတွက်သုံးလုံးပေးတဲ့အသွေးတော်နဲ့သူကျွန်တော်တို့အတွက်ထမ်းခဲ့တဲ့ကားတိုင်းမှာကျွန်တော်အတူတည်ပြီးတော့အတူရှင်တာကိုယုံကြည်လက်ခံတာဖြစ်တယ် hallelujah အဲ့ဆိုရှင်ကျွန်တော်အောင်ခြင်းတစ်ခုရတယ်အပြစ်စီရင်ခြင်းကလည်းကျွန်တော်လွတ်တလို့စာရနတ်ဆုံးကလည်းအောင်ခြင်းခွင့်ရတယ်ဟာလေလုယာတရားရှင်တော်မှာဘုန်းကြီးပါစေအရောက်စီတိုင်းနှုတ်တော်တော်ပြန်ဖြည့်စကားပြောပါစေ